နိုင်ငံအတွက်ဒီဇိုင်းထုတ်ထားတဲ့မြစ်ဆဲရဲ့ပထမဆုံးရက်စကားကိုတလင်းလာနေမှာစတင်ထုတ်လုပ်ခဲ့ပါတယ်။နိုင်ငံတကာမော်တော်ကားထုတ်လုပ်သူတွေဟာကြီးမားတဲ့ကားစီးကွက်အတွက်ဈေးသက်သာတဲ့မြစ်ဆဲကားတွေကိုဂျန်ဂျူနဲ့ GB စတင်ဖန်တီးခဲ့တာပါ။ General Motor နဲ့ Volkswagen အပါအဝင်မော်တော်ကားထုတ်လုပ်တဲ့ကုမ္ပဏီတွေဟာဒီနှစ်မှာဈေးသက်သာပြီးတရုတ်နိုင်ငံသားတွေကြိုက်တဲ့မြစ်ဆဲကားတွေ၊ Minivan ကားတွေနဲ့ဆော့ကားတွေကိုအများပြထုတ်သွားဖို့အသင့်ဖြစ်နေပါပြီ။ Nissan, Tesla, GM နဲ့တခြားမော်တော်ကားကုမ္ပဏီတွေဟာတင်သွင်းလာတဲ့မြစ်ဆဲကားတွေဒါမှမဟုတ်တရုတ်မိတ်ဖက်ကုမ္ပဏီတွေကထုတ်လုပ်ထားတဲ့မြစ်ဆဲကားမော်ဒယ်အမျိုးအစားတွေကိုရောင်းချနေပေမဲ့ BYD Auto ကားတွေအပါအဝင်ဈေးသက်သာတဲ့တရုတ်ပြည်တွင်းပြည်ကားတွေဟာကားစည်းကွက်မှာအသာစီးရနေပါတယ်။ Here we are looking for the local battery supplier.Because there's many reasons. ဒီဘဝရှိတော့ငါကြည့်မယ်ဆိုရင်တရုတ်နိုင်ငံဟာ electronic ကားတွေအတွက်အကြီးဆုံးဈေးကွက်ပါပြီးတော့တရုတ်နိုင်ငံမှာရည်တည်ခြင်းပထမဆုံးကျွန်တော်တို့တွေနေရာဒေသနဲ့အဝင်ခွင့်ကြားကိုင်းညီမှုရှိအောင်ဘယ်လိုလုပ်နိုင်လဲဆိုတာကိုစဉ်းစားတင်ပါတယ်ဒီလိုမျိုးဖြစ်အောင်လုပ်နိုင်တဲ့ bidding ကထုတ်လုပ်တဲ့ company တွေတရုတ်မှာအများကြီးရှိပါတယ်ဒါကြောင့်မို့လို့ဒါကကျွန်တော်တို့တွေရှာဖွေနေတဲ့အရာဖြစ်ပါတယ်တရုတ်အစိုးရဟာလျှက်စစ်ကားတွေကိုမီးခိုးငွေတွေရစ်ဆိုင်နေတဲ့မြို့တွေမှာလေတုကိုတက်ဆင်သွားဖို့အတွက်အလားအလာရှိတဲ့လုပ်ငန်းအဖြစ်ယူဆထားပါတယ်။တရုတ်ဆိုရဟာတရုတ်ကားထုတ်လုပ်သူတွေကိုငွေကြေးမြောင်များထောက်ပံ့ပြီးမော်တော်ကားကုမ္ပဏီတွေကိုခွဲတဲ့အကန့်အသတ်နဲ့ရောင်းချတဲ့စနစ်ကိုပြောင်းခဲ့ပါတယ်။ Nissan ရဲ့ Leaf ကားကိုအခြေခံပြီးထုတ်ထားတဲ့ Society Zero Emission ကို Nissan ကုမ္ပဏီနဲ့တရုတ်မိတ်ဖက်ကုမ္ပဏီတုံးဖုန်းတို့ကထုတ်လုပ်ခဲ့ပါတယ်။ဒီကားဟာအားပြည့်ရှိမယ်ဆိုရင်မိုင်ပေါင်း210အထိမောင်းနေနိုင်တယ်လို့နီဆန်ကပြောခဲ့ပါတယ်။ကားပြန်ဖို့ဟာအမေရိကန်ဒေါ်လာ12,000အနည်းဆုံးရှိရာကြောင်းဈေးသက်သာတယ်လို့ပြောလို့ရပါတယ်။တရုတ်ဆိုရဟာလျှက်စစ်ကားတွေနဲ့ဂျက်စီလျှက်စစ်နှမျိုးသုံးကားတွေကိုပြီးခဲ့တဲ့နှစ်က9,000ခန့်ရောင်းချဖို့စီစဉ်ခဲ့ရတာကနေ2020မတိုင်ခင်မှာမော်တော်ကား2,000ခန့်ရောင်းချဖို့စီစဉ်ထားပါတယ်။